ချစ်တင်ငယ်ချင်းများအားလုံးမင်္ဂလာပါဗျာ။ဘိုင်ကယ်စားတိုင်းကနေကြိုဆိုပါရဗျာ။ဒီနေ့ကျတော့အမေသားအစိမ့်ကောပါနော်။ပြီးတော့အကြက်ပါလောက်ပြထားပါတယ်နော်။အစိမ့်စားမရတဲ့ချစ်တင်ငယ်ချင်းတို့တော့ဆိုအကြက်စားရပါနော်။အလွယ်ပြုလုံးနည်းလေးကိုလာပြဝေးတာပါ။ဒါဆိုကျွန်တော်ဘလို့လောက်တတ်တယ်ဆိုကျွန်တော်နဲ့အတူတက်ကြည့်ကြရအောင်နော်။ Okay ရင်ဆုံးဒါကကျွန်တော်တို့ပြင်ထားရမယ့်ပစ္စည်းတွေပါနော်အမေသားရဲ့ပြီးတော့ဒါကြတော့အမေသားဘဝအထက်တရာလားကျွန်တော်လည်းမသိချအောင်နော်ချင်းကျွန်တော်တို့တည်အဖြူကနော်ပြီးရင်ကျွန်တော်တို့ကျက်သူနေပပလေးလေးထားပေးပါမယ်ပြီးရင်ရှန်နနာပင်လေးထားပေးပါမယ်ပြီးရင်ရှာဘလူးရကျွန်တော်တို့နေငယ်ပြင်ထားမှာပါနော်ပြင်ကျွန်တော်တို့ပပလေးလေးထားပေးပါမယ်ပြီးရင်ပူစင်နဲ့လေးထားပေးပါမယ်โอเคပြီးရင်ကျွန်တော်တို့တံပြတ်သီးပြင်ထားမှာပါနော်ပြီးရင်ကျွန်တော်တို့အမေသားလေးလာပြင်ထားပါနော်ဒါကအထက်တရာလိုက်အမေသားဘဝလာဘလို့ခေါ်လည်းမသိဘူးနော်ချင်းချင်းတို့သူကတေချာတက်ရှင်းလောက်ထားပေးပြီးသားပါနော်ကျွန်တော်တို့ပပလေးလေးထားပေးပါမယ်ပြီးရင်ကျွန်တော်တို့အသားတွေခနုံနောက်လေးစိုက်ထားပေးပါမယ်လွယ်လွယ်ကူကူလေးနဲ့တော့ပြီးတော့ရတာကောင်းကောင်းလေးနဲ့ပေါ့နော်โอเคပြီးရင်ကျွန်တော်တို့လာတော့ပါမယ်နော်ကျွန်တော်တို့အစိုင်းရင်တော့မှာပါနော်โอเคအမေသားတွေထည့်ပေးပါမယ်ပြီးရင်ချုံမောက်ထည့်ပါမယ်ဒါကြတော့စံလော်မှုတ်လေးပါနော်ချင်းချင်းတို့ရိုးရိုးစံမယ်နော်ကျွန်တော်တို့လော်ပြီးတော့ထောင်းထားတာပါနော်ပြီးရင်အကြမုတ်ထည့်ပေးပါမယ်ပြီးရင်ငံပြာရည်ထည့်ပေးပါမယ်ပြီးရင်ကျက်သွန်နေထည့်ပေးပါမယ်ပြီးတော့ရှန်နန်နဲ့ရှာဘလူးရော့ထည့်ပေးပါမယ်ပြီးတော့ပူစင်နဲ့ထည့်ပေးပါမယ်ပြီးရင်တံပြတ်တီညှစ်ထည့်မယ်နော်လာရောက်မေးထားတဲ့ချင်းငင်းချင်းတို့တော့ပါနော်နည်းနည်းကြာဝါရပါနော်ဒါမဲ့တော့တင်ပေးလိုက်ပါပြီနော်လိုက်လောက်စမ်းကြည့်ကြရအောင်ပေါ့နော်โอเคပြီးရင်ကျွန်တော်တို့အားလုံးတမတော့အောင်နှစ်နှစ်အောင်ကျွန်တော်တို့နေပေးပါမယ်အမမဆိုရင်တကယ်လို့အစိမ်းစားတဲ့သူတွေတော့ဆိုပေါ့နော်တကယ်လို့ဒီလိုမျိုးတောက်ထားပြီးတော့သူကသွေးပါနည်းနည်းထဲတာပေါ့နော်ချင်းနေချင်းတို့အဲ့ဒါမှအယောင်ဆိုပို့လှတာပေါ့နော်ဒါမဲ့ကျွန်တော်ကျတော့မထဲတော့ပါအောင်နော်โอเคကျွန်တော်တို့နေလို့အားလုံးတမတော့ပြီဆိုရင်ကျွန်တော်တို့အရသာနေငယ်ရင်မြည်ကြည့်မယ်နော်ဒါမဲ့ကျွန်တော်ကျတော့အစိုင်းနဲ့စားမရဘူးပေါ့နော်ချင်းချင်းတို့နည်းနည်းမြည်ကြတော့မြည်လို့ရဲတယ်ပေါ့နော်โอเคတကယ်လို့ကိုလိုရဲရတာရပြီဆိုရင်ဒါကစားလို့ရပါပြီနော်ချင်းချင်းတို့သူရတာကတအားကောင်းပါတယ်နော်တကယ်လို့ကျွန်တော်တို့စားရဲပေါ့နော်အများကြီးမစားနဲ့ပေါ့နော်နည်းနည်းပပစားဆိုတော့စားလို့တအားကောင်းပါနည်းနည်းသူကစိုက်တယ်ပေါ့နော်ချင်းချင်းတို့တကယ်လို့အစိုင်းနဲ့ရသွားပါပြီနော်ချင်းချင်းတို့ပြီးရင်ကျွန်တော်တို့အကြက်လာလောက်ပါမယ်နော်ပြီးကျွန်တော်တို့အိုးသေးကိုထည့်ပေးပါမယ်ကျွန်တော်တို့တောက်ထားပြီးသားပဲเนาะချင်းချင်းတို့မီးဖြူပြီးတော့ကျွန်တော်တို့ဖလော်ပေးပါမယ်เนาะကျွန်တော်တို့ရေမတော့မို့เนาะချင်းချင်းတို့ဒီတိုင်းမှကျွန်တော်တို့သတ်ထည့်ပေးပါမယ်တကယ်လို့ကျွန်တော်တို့မီးနဲ့ပြန်လောင်မယ်ဆိုရင်သူ့အရသာကနည်းနည်းပြန်ပေါ့သွားမယ်เนาะအဲ့ဒါဆိုရင်ကျွန်တော်တို့ဂျုံမောက်သတ်ထည့်လေးရပါတယ်ဗျာငံပြားရေသတ်ထည့်လေးရပါတယ်เนาะပြီးရင်အသားတွေအားလုံးကြက်တော့အောင်ကျွန်တော်တို့သဖြည်းဖြည်းလေးနဲ့မှုလောပေးပါမယ်โอเคတကယ်လို့အားလုံးကြက်တော့ပြီဆိုရင်ဒီလနေ့သားရပြီဆိုကျွန်တော်တို့ရတာနောက်တစ်ခါပြန်မြည်ကြည့်မှာပေါ့နော်အရသာပါလို့လဲဆိုထက်ထဲပေါ့နော်အချင်းနဲ့နဲ့ပေါ့သေးလို့ကျွန်တော်ကတံပြတ်သေးထက်ညစ်ထက်ပါတယ်နော်ဒီလိုဒီလနေ့သားဆိုရင်သားလို့ရပါပြီနော်ချင်းချင်းတို့သားကအစင်းစားမရတဲ့သူတွေတော့ပေါ့နော်သားလို့သားအားကောင်းပါတယ်နော်လွယ်လွယ်ကူကူလေးနဲ့ချင်းချင်းတို့အိမ်မကူတိုင်းလှူဆန်းကြည့်ကြရအောင်နော်ဒါဆိုရင်အစိုင်းတော့ရောပြီးတော့အကြက်တော့ရောနှမျိုးစလုံးဗီဒီယိုတစ်ခုထဲနေပါတော့ကျွန်တော်တင်ပြထားပေးပါရနော်အတုံးလို့လက်ချင်းချင်းတော့ဆိုရင်ရှယ်ယူထားလို့ရပါတယ်နော်အခုလိုမျိုးကျွန်တော်ယူပြီးတော့လက်ကိုခေါင်းနဲ့ထည့်ပါကြအပေးတဲ့ချင်းချင်းတော့ခေါင်းလုံးကိုအထူးကျေးဇူးတင်ပါတယ်ဗျာတကယ်လို့ကျွန်တော်ယူပြီးတော့လက်ကိုကျမ်းမယ်ဆိုရင်like ချေ follow လောက်ထပ်ပေးပါလို့တောင်းဆိုချင်ပါတယ်ဗျာနောက် video တက်မှပြန်ဆောင်မယ်เนาะချစ်တဲ့ငယ်ချင်းတို့တတ်တတ်